Doctor Shimpong, Kosing Nepia, Jama Chandaro Mujavazaknya, Yamali Muzu, Yamatan Puema, Yamawa Season Rigo, FM 2000 Radio, Nani Wake Pat, Mikahama Satin, Tonglia Shibabi. Tigini Bang Met Season Rigaro, Yamananga Sayatremia, Yuzu the Remia, Chumyan Sayaza Sakawai, Nanganga Kli, Nemia, Ninjangi, Sushi, Pilbangi, Kli Chow, Yamakimia Pawima Pipare, Utonu Met Season Rigo, ကိုကြီးစိုးကတာဝန်ယူတင်ဆက်မှာဖြစ်ပြီးတော့ပါဝင်အဖြစ်ထားတဲ့သူများကတော့ကျွန်တော်တူတာကိုဝင်းစိုးကိုတူရဆိုဝင်းနိုင်ကိုစိုးလင်တို့ဖြစ်ပြီးအတမိုင်းဆိုင်ရာအင်တာနက်ဝက်ဘ်ဆိုက်တာဝန်ခံကတော့ကိုတက်ဦးပဲဖြစ်ပါတယ်ခင်ဗျာတော်လာရှင်များခင်ဗျာကျွန်တော်တို့ဩစတြေးလိုင်းကစနေမှာဖြစ်နေဦးကာလာကိုရောက်ရှိလာတဲ့အရင်ပူပြင်းတောက်ပါပြီးတော်မီတွေလည်းစတင်တောင်းလုံးလည်းရှိပါပြီဒါ
တော်ရှင်ပါခင်ဗျာခုချိန်အစပြီမြန်မာပြည်ဆိုင်ရာသတင်းများကိုစတင်ဖတ်ကြားအစီအစဉ်ခံပါတော့မယ်တရားဥပဒေစိုးမိုးရေးလိုအပ်ကြောင်းဒေါ်စန်းစုကြည်ပြောကြားမြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီရှိဖို့ဆိုရင်တရားဥပဒေစိုးမိုးရေးကိုပြန်လည်တည်ဆောက်ရမှာဖြစ်တယ်လို့မြန်မာဒီမိုကရေခေါင်းဆောင်ဒေါ်စန်းစုကြည်ကပြောကြားလိုက်ပါတယ်လက်ရှိဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဟာစစ
Obama ne tu songkai dulu. American Congress api ada amian songsu gule lekhan ya juga barai. Mana ya kula tamaga turun ni laga ma, tamara udeng singa mengum pujaya ma, pertama songjian pih, nama di mesti gangzang, dongsan suci ne pada bi, cuci gongjang, terdun pujaya tuale elu, wujud lima tizi yeda tawale kmiya. Tamara udeng singa American nangjai wenji tu songsu ni. ยี่มานั่งเงี้ยฮะนี่อเมริกันนั่งเงี้ยกูคงพิสิทธิ์เต็มตัวเองเป็นไปทำมือดีกูชอบพอไปบุสามีตามมาพิจารณ์ลูอเมริกันนั่งเงี้ยฮะวันนี้ฮิลลารีคลินตันอ่ะพิการในบ้านจึงเอาไปพิจารณาไปเลยอเมริกันพิจารณาสูนิวยอร์กมีมาเช่นปานนี่เลยชาวสักคนจะยิ่งเอากลัวตั้งมาก็ทุเรียนยี่ลากันกูแต่ยาวพอชินนี่เลยตั้งมาเอาเต็งใส่เนี่ยอเมริกันนั่งเงี้ยฮะวันนี้ฮิลลารีคลินตันอู้ฮะตั้งมาเจ้าคนนี่เลยนิวยอร์กมีคนสักคนละหมอกะเดอะมาร์คโ
Hillary Clinton နဲ့မတွေ့ဆုံရင်နေ့လယ်ပိုင်းက American သမ္မတဟောင်း Bill Clinton နဲ့တမခေါ်တယ်မှာတနာယီနေ့ပါတွေ့ဆုံဆွေးနွေးခဲ့ပါတယ်။သမ္မတဟောင်း American သမ္မတဟောင်းနဲ့တွေ့ဆုံအပြီးမှာမြန်မာနိုင်ငံကိုရောက်ရှိနေတဲ့ထိုင်းဝန်ကြီးချုပ် Yingluck Shinawatra American နိုင်ငံသားရေးဝန်ကြီးကြောင် Henry Kissinger တို့နဲ့တွေ့ဆုံခဲ့ပြီးညနေ6နာရီမှာတော့ American နိုင်ငံသားရေးဝန်ကြီး Hillary Clinton နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။သမ္မတဦးသိန်းစိန်ဟာမနေ့ဖြစ်မနေ့ပိုင်းမှာ68ကြိမ်မြောက်
Kula Tamaga to Rinilagama, Megon Pio Mapi, Nile by Maro, American ASEAN Seaway Council Netrison Suni Mapipare. Yanni by Maro Tamaraha Asia Society Majimba Mesuni would tell be September and Sakuyan in Yakonaima, Tamara Uteng Seha, New York, New Ghana, Mimananga, Takwa Mapipare. RFE the Rentanama, Popiata Piparekne. Nima Democracy Gonzo, Don Sansujiha. American Machide, Kapa, Jomo, Takadu, Yipete, Yu Takdone, Hava Takdurima, Begum Pyojake Bare. Pyojake, Dagaro, Diaubi Sumi Jangu, Dika, Tabi Pyobara Pipare. Yanide, Diasi Manangu, Pianle, Temanangu, Dwe, Diau Nandugu, Pinatin, Chapi Yung, Wapulo on Lope Yung Name Long Lope, Truye, Chasapia Sini, Siak the Bawane, Can you jet the Botariguba, Pianle Pipulua Delu, Duga Suare? တရားဥပဒေစိုးမိုးရေးကိုတတိရှိရှိစတင်ဆောင်ရွက်ရင်တရားဥပဒေစိုးမိုးရေးတွင်ကြာလာလိမ့်မယ်လို့လည်းသူကပြောကြားတော်ပါတယ်မြန်မာနိုင်ငံမှာလွတ်လပ်ရေးရပြီးကစားတရားစီရင်ရေးလွတ်လပ်ရေးတော်အသင့်ရှိခဲ့ပေမဲ့နောက်ပိုင်းအထူးသဖြင့်စစ်အစိုးရတွေတက်လာပြီးတဲ့နောက်တရားစီရင်ရေးဟာအုပ်ချုပ်ရေးအာဏာပိုင်တွေရဲ့လက်အောက်ခံဘဝကိုလုံလုံကျရောက်သွားတဲ့အကြောင်းနဲ့ဒီကိုယ်တိုင်တရားဥပဒေစိုးမ
ဒီသားတွေမှာတရားဥပဒေစိုးမိုးမှုနဲ့လူခွင့်ရေးချိုးဖောက်မှုတွေပုံမှန်များပြားလာတဲ့အကြောင်းဒီဒေသတွေထဲမှာဖွံ့ဖြိုးပြီးဓာတ်မှုခွင့်ရေးရဖို့လိုအပ်တဲ့အကြောင်းကိုလည်းဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။အဲ့ဒီနေ့ညနေ9နာရီခွဲမှာတည်လို့တဲ့ဟာဗတ်တက္ကသိုလ်ကနေဒီစကူးအော့ဖ်ဂေါဗာမန့်မှာပြောကြားခဲ့တဲ့မေကွန်းထဲမှာတော့လွတ်လပ်တဲ့နိုင်ငံကနိုင်ငံသားတွေလို့မြန်
အမေရိကန်နိုင်ငံတို့ရောက်ရှိထိုင်းမြန်မာနယ်စပ်အခြေစိုက်ညညွတ်တော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC နဲ့ပြည်တော်စုမြန်မာနိုင်ငံမျိုးသားကောင်စီNCUB အဖွဲ့ကိုယ်စားလှယ်တွေဟာမြန်မာနိုင်ငံရဲ့လက်ရှိညီညာရေးပေါ်ဆောင်မှုအခြေအနေနဲ့ပတ်သက်ပြီးနိုင်ငံတကာကိုယ်စားလှယ်တွေကိုရှင်းပြတပြဖို့အတွက်အမေရိကန်နိုင်ငံကိုရောက်ရှိနေပါတယ်။ NCUB ဥက္ကဋ္ဌနဲ့UNFC ဒုဥက္ကဋ္ဌတာဝန်ကိုပူးတွဲဆောင်ရွက်နေသူစောဒေးဗစ်ဒါကပေါ်ကဥဆောင်တဲ့တိုင်းရင်းသားကိုယ်စားလှယ်ဖွဲ့ဟာညွှန်မြို့ကိုရောက်ရှိနေပြီးသူရဲ့ကိစ္စရင်အတွင်းမှာကလပ်သမဂ္ဂကိုယ်စားလှယ်တွေအမေရိကန်အစိုးရရရှိနေတဲ့တွေ့ဆုံဆွေးနွေးမှုမှာဖြစ်ကြောင်းကြေညာချက်မှာထုတ်ပေါ်ပြောကြားထားပါတယ်။အဲ့ဒီကြေညာချက်မှာမြန်မာတိုင်းတမတော်အနေနဲ့တိုင်းရင်းသား
ဆိုရင်မှုကတော့အထောက်အကူဖြစ်ရမယ်ဖြစ်စေရမယ်လို့ယုံကြည်ကြောင်းအာရဖီသတင်းမှာရေးသားဖော်ပြထားပါတယ်ခင်ဗျာမြန်မာနိုင်ငံကနေအမေရိကန်နိုင်ငံကိုကွန်ပစ္စည်းတင်သွင်းပိတ်ပင်ထားမှုတွေကိုရုပ်သိမ်းပေးဖို့အမေရိကန်အစိုးရကဆုံးဖြတ်လိုက်တာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကကြိုးဆိုလိုက်ပါတယ်အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပနေတဲ့69ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံကို တက်ရောက်နေတဲ့အချိန်အတွင်းသမ္မတဦးသိန်းစိန်နဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးတို့ဦးသိန်းစိန်တဲခုံနေတဲ့နယူးယောက်မြို့သမဟိုတယ်မှာတနအီကြားတွေ့ဆုံဆွေးနွေးပြီးတဲ့အချိန်မှာမြန်မာပုတ်ကုန်တွေပိတ်ပင်ထားတာကိုဖယ်ရှားတော့မှာဖြစ်ကြောင်း Mrs. Clinton ကပြောကြားလိုက်ခြင်းဖြစ်ပါတယ်မြန်မာအစိုးရအနေနဲ့လည်းပြောင်းလဲမှုတွေရှေ့ဆက်လှုပ်ဆောင်သွားဖို့လိုအပ်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြောရေးရှုခင်းရှိသူဦးညံဝင်းကပြောပါတယ်ဒီလိုပိတ်ဆို့အရေးယူမှုတွေလျှော့ချပေးတာကို American အစိုးရဟာအမေရိကန်လွှတ်တော်နဲ့သဘောတူညီချက်နဲ့အညီလှုပ်ဆောင်အောင်မှာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုကိုရောက်ရှိနေတဲ့ဒေါအောင်ဆန်းစုကြည်ကစီးပွားရေးပိတ်ဆို့မှုတွေကိုရုပ်သိမ်းပေးဖို့အမေရိကန်လွှတ်တော်မှာတောင်းဆိုပြီးရပ်ပိုင်းအတွင်းမှာအမေရိကန်အစိုးရကအခုလိုတုတ်ပြန်လိုက်တာလည်းဖြစ်ကြောင်းRFA မှာသတင်းဖော်ပြထားပါတယ်ခင်ဗျာသမ္မတဦးသိန်းစိန်ကုလသမဂ္ဂထွေထွေညီလာခံမှာမ
မြန်မာနိုင်ငံမှာနိုင်ငံရေးအကျဉ်းသားတွေလွတ်ပေးခဲ့တယ်လို့တရားမျှတတဲ့ကြားပြရွေးကောက်ပွဲကိုလည်းကျင်းပပေးခဲ့ပါတယ်။ဒါပြင်စာနယ်ဇင်းတွေကိုလည်းစဉ်စားဖြတ်တောက်တာကိုဖြတ်သိမ်းပေးခဲ့ပါတယ်။ဒီလိုအခြေအနေတွေကြောင့်မြန်မာနိုင်ငံမှာတိခန့်စိမ့်နဲ့ဆွေးနွေးဖြစ်ရှင်တဲ့နိုင်ငံရေးယဉ်ကျေးမှုတွေကပေါ်ထွန်းလာနေပြီဖြစ်ကြောင်းထွေထွေညီလာခံမှာသမ္မတဦးသိန်းစိန်က
တယ်လို့ပြည်သူတွေရဲ့လူနေမှုအဆင့်တန်းပိုမိုကောင်းမွန်လာဖို့အတွက်
ကျောင်းဥသိမ်းစိန်ကပြောဆိုခဲ့လို့အာရဖီမှာဖော်ပြထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ပြည်ပခတတိရှိရှိကင်တွယ်ရန်ကုလသမဂ္ဂတွင်ရေးမှုချုပ်ကထုတ်ဖော်ပြောကြားမြန်မာနိုင်ငံရခိုင်ပြည်နယ်ကပြည်ပခဟာပြည်ရင်းပြည်ပြောင်းလဲလုပ်ငန်းစဉ်တွေပေါ်ထိခိုက်စေနိုင်တဲ့အပြင်တိုင်းပြည်နယ်နိမိတ်ကိုကျော်လွန်ပြီးတခြားနိုင်ငံတွေစီအထိပါတရားမှုတွေရှိလာနိုင်တဲ့အတွက်တတိရှိရှိနယ်
उगढ़ाने मनीगा ट्विसो यामा एडिलोदरी बी योजा के रापसे पारे ชาวสกุลเจียมยาวกุลธรรมกาทุเรียนนิลกันปีมาตำราอุดมเสนเนมิสเตอร์บางกิมโนทวิสงสุนิกยามาจะแข่งปีเนปจัดงานเนปเดปียายวาดีดาด้วยชินิจัดดูเชนเชนตาฮาซาดาพี่เอาในนัยยี่จัดงานพี่ป้อนนี่จะเจ้าหญิงเซมิโกชาชาพุยบีเพชายีซาลาลีโกเยรูเยชีชูดาวนุยกานิลันชาพุยการด้วยพี่จินตัวบุสุนิกยาวจะแข่งยี่กุลเล่ปีเลดิที่พี่จินตัวเมลูตำราอุดมเสงาคดีกูพิเกจาวกุลธรรมกาพี่อุยสกุลชิดูมาเตนิส นิสากิกาทุกพอเปียจะไล่ไปเลยถ้าเปลี่ยนก็เช่นปีนี้ก็มีอยู่สุดเลยแล้วนักการเงินเนี่ยพี่ป้อนนี่เดี๋ยวไต้หวันเดี๋ยวเต็มบุตรเลยอารมณ์บาบีบาวินบีแต่ตัวนี้ยี่สองตัวบุเลยบางกิมงอ่ะแต่ต้องเกี่ยวอะไรไปเตรียมมาที่จะยิ่งได้พบยาท้าวเลยขมิ้นยามาในงานทักคนนี้จริงๆไปเป็นทาราบุเปลี่ยนเลยอยู่เต็มบุอเมริกันพี่ร้องรู้ก็ส่งเพียงไล่ได้จังยามาเช่าโรงงานเนี่ยใส่จุ้ยกันอะไรอุ้มหม้อล้านในเดียวสิบเมตร ยามาปูกงลงงานฮะเช็คเช่นเรื่องเงินตัวเดียวตัวเลยไม่รู้มีอะไรในใจจังลีลาดูดีกับพี่จ้าจ้าบ้าเลยกูรู้ยามาทักคนนี้กูเพิ่งไปไล่เจอเจอชูกันอะไรก็ปูกงนี่เช่นนี้มีอาชีพปูกงตัวมาโมพี่เรียนสิบวัยเนี่ยโลกการเงินคนนั้นนี่แหละทายเลี้ยวตัวเดียวลามาบ้าถ้าพี่แม่เยี่ยมมาจวนเจนโลกตาชาปาร์เลยเป็นตัวนาฬิกาสี่นี่เดียวลู IHS Global Insight ตัวเดียวน่าพูดกับพี่ว่าเลยมิเปิลครอฟต์ สิบวัยตุรีตนาพูดกันเลยมีมานั่งเงี้ยอาตาเจ้าตะคุกันหรอลูกอาก้าสิบบ่อยานายน้าบ้าเบ้แบงกลาเทศกัมพูชาหรือเดลูกอาก้าปูบีเจชูนีบาลีเลยถ้าเป็นแม่เลี้ยงเสร็จได้อาเมลงเล่าได้ลูกตัวมาคุยยี่สูสูว่าชูพาวดาริยาสูยินเดียพิลาบวยสิเดลูกพิอสุว่าเลยถ้าเป็นมีมาสิบวัยมาสิตเจ้าแข่งกันนั่นเองอาณาบ้านเย่นิสตุรีเอโอซากาเลพิจารณาที่พินิจจ์ เนี่ยมาในงานเย่เลวจีโอซีวายปงจางานีกงทัวร์มูพีโยยี่สังเวียนเนี่ยมาสิตเจย์ล้วนมูมูอาเก้าเนี่ยมาเยี่ยกูอเมริกันพี่รังสุกาตรีจีจีท่านี่มาพิจารณ์เลยลีลาดูริกาตรงเตอร์วิบันจ้าจังอาร์เอฟเอตรีเนี่ยที่เชียร์ว่าเลยเขมียอเมริกันสุยากาเนี่ยมาในงานโปรชามาทาร์เรตวิ่งกงเปิดสุเยี่ยมมูกูยุติงไปเลยจ้าฮะพี่เพียงเปล่าเลยลูกสาวนี่เลยตมาราอุติงเซนเนี่ย ยามาดิโมกราซีกำลังดองสังสุจิโยนอุสลงจับเชตเตลุตมรายงพยศสุกินชิดูกาโยจ่าไล่ไปเลยตมราอุบามาสุยานี่เนี่ยยามาในงานโปตวิ่งกงเปิดสุเยี่ยยุทาราโกที่อพอบีมาพิจารณ์ยามานี่กาในงานใจวุ่นจีฮิลลารีคลินตันกาจีนยาเก็บไปเลยตมราอุติงเซงกาเปิดสุเยี่ยยุมุรียุติงเปิบุตองสุนีเดลุยามาดิโมกราซีกำลังดองสังสุจิกาเลเปิดสุเยี่ยยุมุยุติงเปิบุ ตัวมาเย่ไม่กงเดียมาเทตัวเองพิจารณาเจ้าตั้มราอยู่ยงใจมูบ่มูโจทีกาเอพีตินชนะกูพิจารณาเก็บไปเลยคุณลูกเปิดสุเยี่ยมมูที่อพอบไปเลยจ้าฮะตั้มราอุติงเซย์อเมริกันขี้เซย์เอาเมียมูพิจารณาเลยดูกาพิจารณาเลยคุณลูกยกตัวเองไปเลยจ้าตัวเนี่ยมาในงานมาเจนี่ไม่นานลูดูรีตัวยงจิมูปมูยาชิสิตลูเนี่ยมาพิจารณาเลยจ้าเลยจูมิยาชิมาพิจารณาเลยสุวาเลยนั่งตรงกูเนี่ยกาอเมริกันสุยากา ตัวเองก็ไปสู้ยี่มัวร่าช่างมากแค่ไหนตัวเนี่ยมันยังงั้นเทเจ้าลงงานหรือจะเสงี่ยบาร์เลยคุณลุงเนี่ยมันยังงั้นตัวเองก็มีกูเปลี่ยนเลยตัวเองก็พิบูที่อพอบไปเลยตัวเทเจ้าลงงานหรือตัวจูชินายเลยไหมลุงยังเล่นจังเทเจ้าลงงานตัวเองโอกาสอ้วงเวงก็พิสูจน์เลยลุงอาร์เอฟมาพบยาทาราบุพิชยาเลยนะยามากูเชื่อว่าทุกปีอ่ะในงานก็พูดสิมีอ่ะเป็นเส้นนี้ยามในงานเนี่ยดิมุสีตัวเองกูเปลี่ยนยี่เนี่ยสิบวัยคนพิบูตัวเดียวกูทั้งกูพิส
Now la tujuh muka cimpa me, nengah nengah nguci yang bungui kue IMF. Asyik wujud mah IMF. Kebab bane Asia pemuih ban EDB loga cingui ite tuh cewu bisin dijau cebat renza nikai ma kita popja tabare. Nyama suya gu dolar tangku ya tuh cibu tuh kebab ban Asia pemuih ban IMF.
နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ကစီစဉ်နေကြတယ်လို့ဆိုပါတယ်မြန်မာနိုင်ငံပေါ်ချမှတ်ထားတဲ့လက်ကျန်ပိတ်ဆို့အရေးယူမှုတွေပြန်လည်ရုပ်သိမ်းပေးမဲ့အကြောင်းအမေရိကန်နိုင်ငံသားယဉ်ကျေးဟီလာရီကလင်တန်ကထုတ်ပေါ်ပြောဆိုပြီးရနောက်မှာအခုလိုသတင်းများထွက်ပေါ်လာတာဖြစ်ပါတယ်မြန်မာအစိုးရအနေနဲ့နောက်ထပ်ချင်းဝေတစ်တွေ့ရဖို့ကျွေးကျန်နေကိုရင်ဆုံးပြန်ဆောင်ရမှာဖြစ်တယ
ဖွဲ့တင်ဆက်ဖို့ရွေးချယ်ထားတဲ့အချိန်ကတော့အစိုးရရုပ်ရှင်မင်းသားကြီးဦးဝင်းဦးရဲ့ကိုပြန်လာပြီဆိုတဲ့အချိန်ဖြစ်ပါတယ်။နားတော်တာဆင်ကြကြပါခင်ဗျာ။ ဆွေနိုင်ငံတွင်နေထိုင်ကြကုန်သောမြန်မာနိုင်ငံသားများ၏မိဘများအတွက်ဗီဇာတင်ဗီဇာလျှောက်ထားနိုင်မည်မိသားစုနှင့်ပြန်လည်ပြည့်စုံလိုသောနေထိုင်လိုသောမိဘများနေဖြင့်ယခုအခါအလျင်အမြန်ဗီဇာဗီဇာတင်ဗီဇာဖြင့်ငှားနှစ်ကြာနေထိုင်ခွင့်ကိုလျှောက်ထားခွင့်ပြုမည်ဖြစ်ပါသည်သို့တော်လည်းတစ်ဆက်တည်းတစ်ချိန်လျင်တစ်နှစ်သာနေထိုင်ခွင့်ပြုမည်ဖြစ်ပါသည်အသေးစိတ်သိလိုပါကလူမှုကြီးကြပ်ရေ
ऑस्ट्रेलिया नाइंगन ई जमा ये लुआ छे चीन सारी डा सांया लुआ छे ने वही चीज सांया के सामिया पिज़ों या मिपिज़ जाओ चीन तोपियां चीन या ठावरे क्या सेदना चीन में सो म्या क्या सेनीमा सेदना चीन म्या का इंडिया नाइंगन सांया में मार चाउना हैं नो म्या ताया पुम्योई पे गो ताकि नशांस सेट कुनी अच्छी सत्तों ने इंटीरी
ဆူဆူပေါင်းလူရန်ငွေဩစတြေးလျန်ဒေါ်လာ3000ကျော်ကိုပေးဖို့လူတန်းနိုင်ရပါတယ်။မကြာမီအချိန်တွင်တက်ကီ2000ခုနှစ်အတွက်14ချိန်မြောက်ထပ်မံရေးပေးဖို့လူတန်းနိုင်ရန်အလူငွေများလဲကောက်ခံရရှိပါတယ်။ပညာပါရမီဒါနအတွက်လူရန်လိုသူများဦးအောင်ဇော်ဖုန်း9636-8856 email onzo@optusnet.com.au ဒါမှမဟုတ် goldenbarma7000 phone 9631555478ဆက်သွယ်ပေးဖို့လူတန်းနိုင်ပါတယ်။တတာတရားနယ်များမစို့ကုသိုလ်ပါဝင်နိုင်မယ်ဆိုတဲ့အကြောင်းနှိုးဆော်အပ်ပါတယ်ခင်ဗျာ။တော်ရရှိပါခင်ဗျာ။ယန္နာဖျားဖူးပို့ဆောင်ရေးအဖွဲ့မှခုလာမဲ့2011ခုနှစ်ဖေဖော်ဝါရီလမှစပြီးတော့အိန္ဒိယနေပေါ်နိုင်ငံရှိတန်ဝေဇနီးယလေးဌာနအဝိဇာဟိတလေးဌာနများအပြင်တေးလာငါနိုင်ငံမှာရှိတဲ့ဗုဒ္ဓဆွ
ရောက်ရှိရမြို့မှာရှိတဲ့ကျဲသုံးဝင်းအဆင့်ရှိတဲ့ဟိုတယ်တွေမှာဒါတက်ခုတ်ရေးကိုစီစဉ်ထားတဲ့အပြင်စားတောက်ရေးအတွက်လည်းသက်ဆိုင်ရာဟိုတယ်များနဲ့စားတောက်ဆိုင်များတွေမှာအခန့်ကျွေးမှုမှာဖြစ်ပါတယ်အခုဖျားဘူးလှည့်လည်ရေးအစီအစဉ်မှာစီစဉ်သုံးမျိုးစီစဉ်ထားပါတယ်အိန္ဒိယနဲ့နီပေါ်နိုင်ငံခီးစဉ်မှာဆန်ညာ8စနစ်ရက်ခီးပြည်ပြီးမြို့ချိန်နှစ်တရာခီးစဉ်ကိုရွေးချယ်
ဖိုးဇီရိုသရီဒဘယ်ဖိုးဝမ်မိုဘိုင်းအိုဖိုးတူဖိုင်းသရီစစ်ဆဗန်ဖိုးဖိုးတူဦးအောင်မြစ်အိုတူနိုင်ဖိုင်းနိုင်ဝမ်အိတ်ဒဘယ်ဖိုင်းအိတ်မိုဘိုင်းအိုဖိုးဖိုင်းတူစစ်သရီဝမ်နိုင်ဖိုင်းအိတ်တို့ကဖြစ်ပါတယ်ခင်ဗျာတော်တော်ရှင်ဓမ္မမိတ်ဆွေများခင်ဗျာကမ်စီစီအရောဥစ္စာတူရီယာဟာအော်တိုဘာလ6ရက်2024ခုနှစ်စနေနေ့မှာပါရမီရိပ်တာနံပါတ်10ပါရမီရိပ်တာဟေလ်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
အခုခါမှာပတ်တလင်းချာယာမြို့ SS272 လမ်းမှာတရဝင်းမလေးရှားမြန်မာဗုဒ္ဓဘာသာအသင်းတည်ရှိရာယရနာယာမမြန်မာအကျောင်းတိုက်မှာအမှတ် 30 student pay 9600 နဲ့အမှတ် 34 student pay 6500ရှိတဲ့ဘန်ဂလိုအိမ်နှလုံးကိုအဆိုပါအဖွဲ့အနေနဲ့ဝယ်ယူခဲ့တဲ့နေရာမှာပထမဘန်ဂလိုအိမ်ကိုအကျောင်းပိုင်ဖြစ်ပြီး ကျန်ရှိနေသေးတဲ့စတူဒန့်ပေ6500ဘန်ဂလိုအိမ်ကိုသာသနာပိုင်ကျောင်းပြည့်ဖြစ်အတွက်မိမိတို့မြန်မာပြည်သားများနဲ့အခြားဗုဒ္ဓဘာသာဝင်များပူးပေါင်းပြီးသားစဉ်မြေးဆက်ဆက်လက်သာသနာအမွေခံယူနိုင်ဖို့နဲ့ကုသိုလ်တရားတိုးပွားဖို့စတူဒန့်တပေမှာရင်းကစ်တရား25အော်စတြေးလျန်ဒေါ်လာ9ဒေါ်လာနှုန်းနဲ့လူတန်းနိုင်ကြောင်းကောင်းကျိုးမျှော်ပြီးလေးမျက်စွာတိုက်တွန်းနှိုးဆော်အပ်ပါတယ်အကယ်၍လူတန်းလ
269-575 Malaysia Myanmar Buddha Bada Atin Amat 30 Jalan SS272PJ Phone number ka raw 0377271193 Ko pepo lu ran nai bi athe sait set twel lu ran lo ba ga Uwe Saita Pinam 016-678-6300 Usanda Thiri 010-271-5376 Uzagra Bodhi 012-625-3057 ကိုလည်းဆက်သွယ်လူရန်နိုင်ကြောင်းတရင်ကောင်းပတ်အပ်ပါတယ်ခင်ဗျာတောတာရှင်များခင်ဗျာကျွန်တော်တို့ဩစတြေးလျနိုင်ငံရောက်မြန်မာနိုင်ငံသားတွေဟာကုသိုလ်ရေးလူမှုရေးပညာရေးကျန်းမာရေးစတဲ့ခန်းကဏ္ဍတွေမှာထောက်ကူလူရန်တဲ့နေရာတွေမှာရှီတန်းမှာရောက်နေတဲ့လူများဖြစ်တယ်လို့သိရှိရပါတယ်အခုခါမှာလည်းမြန်မာနိုင်ငံရဲ့ပညာရေးကျန်းမာရေးကိုအထူးအထောက်ကူဆောင်ရွက်ဖို့လေနိုင်ငံတကာကကူညီကြမှာဖြစ်တယ်လို့ကျွန်တော်တို့အစိုးရနိုင်ငံသားတွေကလည်းပြည်ရေးဆိုင်ရာကိစ္စတွေကိုကူညီဆောင်ရွက်နေတာတွေ့ရှိခဲ့ရပါတယ်။ဒါကြောင့်မြန်မာနိုင်ငံပြည်ရေးမြင့်တင်ရေးဘူးတူရာပြန်ပွားရေးအတွက်
အောင်ဆန်းပင်လုံစာကြည့်တဲ့အတွက်စာအုပ်များဝယ်ရန်အတွက်လူတန်းကြပါရန်နှိုးဆော်အပ်ပါတယ်ငွေကြေးလူတန်းကူညီဆောင်ရွက်လိုပါကဥအောင်မြင့်ဖုန်နံပါတ် 046457161 ကချင်းပြည်နယ်မှာစစ်ဘေးစစ်တမ်းတင်နေတဲ့ကချင်းပြည်သူများကိုစစ်ဘေးတန်းကနေအများဆုံးလွတ်မြောက်ပြီးငြိမ်းချမ်းတရားတဲ့ကချင်းပြည်တန်လျာရှိနိုင်ပါသေးလို့စုမုံအောင်တောင်းရင်လည်းအစိုးရကေကြာနုရဲ့ကချင်းပြည်ကိုလာပါဆိုတဲ့တခြင်းကိုတင်ဆက်ပြပါရစေခင်ဗျာ ยาวกว่ามาเสร็จด้วยยะนี้พระสุบันหยอกจ้าบัวอเมยีก็วิลีเนี่ยอีวีมาเด้อแต่อยู่
ချင်းကတော့ဆိုတော့ကိုတင်မှန်ရဲ့အချင်းပဲဖြစ်ပါတယ်ကုရာညာဒီတူရင်ပြတ်သွားမယ်ဝေကိုမြေအမှန်မထားတယ်မောက်လို့လူသားတော့ကခြင်းမစီအရှုံးသမားကိုမူရှာနှလုံးသားကိုပူပြပါတက်ခါတော့အမှုမှုတိုင်းတန်ပြီးညလုံးကြီးတော်ရရှင်မများသူပါကျုံဆုံရစကားဝိုင်းအစီအစဉ်မှာပါဝင်ကြမယ်သူတွေကတော့ကျွန်တော်ကိုသူပါကျွန်တော်ဆိုးလွင်ပါကျွန်တော်ကင်မရာကစောနာဝင်းပါကျွန်တော်ညီညီဆိုးလို့ပဲဖြစ်ပါတယ်ခင်ဗျာစေးသေးကလည်းပင်ကူရေလက်ခိုင်မအိယာဖွဲ့အိုးလူနာကတင်လေးလဲပြူပြဲပိုးစားချက်ကလည်းမင်္ဂလာပါကျွန်တော်တို့ဒီလအတွင်းမှာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ရဲ့အမေရိကန်နိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဆွေးနွေးကြပါမယ်။အဲ့ဒီခီးစဉ်ကနေရရှိလာတဲ့ဒီအကျိုးရလတ်တွေနဲ့ဒီအဲ့အထဲမှာအကျိုးရလတ်တွေထဲမှာကျွန်တော်တို့တိတာတာတစ်ခုကတော့ဒီစီးပွားရေးပိတ်ဆို့ဒဏ်ခတ်ရေးယူမှုကိုဒီအမေရိကန်အစိုးရအနေနဲ့ရှော့ချပေးလိုက်တာပဲဖြစ်ပါတယ်။ဒါဟာဒါတိတာမြင်သာဆုံးပြောင်းလဲမှုတစ်ခုပါ။အဲ့လိုရှော့ချပေးလိုက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖြစ်လာနိုင်တဲ့အနေထားတွေကဒီပြပကနေရင်းနှီးမြှုပ်နှံမှုတွေကျွန်တော်တို့ဗမာပြည်ရဲ့ကိုအလုံးရင်းနဲ့ရင်းနဲ့ဝင်လာဖို့ရှိပါတယ်။အဲ့တော့ကျွန်တော်တို့နိုင်ငံတဲကိုဒီအလုံးနဲ့ရင်းနဲ့ဝင်လာမယ်ရင်းနှီးမြှုပ်နှံမှုတွေအတွက်အစ်စ်နစ်ဖြစ်ပြီလားဆိုတော့မိကုန်ကျွန်တော်တို့ပထမဦးဆုံးထားဆွေးနွေးပါဖြစ်ပါတယ်ကိုတူ။အာအစ်စ်နစ်ဖြစ်ပြီလားအစ်စ်နစ်မဖြစ်သေးဘူးလားဆိုတာမပြောခင်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့ဟာလေးတခုကိုကျွန်တော်ပြန်ကောက်ဆက်ပြီးကျွန်တော်ပြောချင်တယ်ပြားပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြောခဲ့ဘူးတယ်အခုဗမာပြည်မှာဒီ GE တို့ Coca-Cola တို့စပြီးဝင်နေပြီပေါ့လေအခုဗမာပြည်မှာဆို Coca-Cola အခုစပြီးရောင်းနေပြီပေါ့ဗျာနော်ဆိုတော့ကျွန်တော်တို့အဲ့မှာသင်္ကန်းကြီးစာယူစရာကျွန်တော်တို့အတုယူစရာလေးတွေတချို့ရှိတယ်ဆိုရပါစို့တက္ကသိုလ်2000ခုနှစ်လောက်ကမက္ကဆီကိုနိုင်ငံမှာ Coca-Cola ဝင်ပြီးတော့ Coca-Cola စပြီးတော့စီးပွားရေးလုပ်တယ်စီးပွားရေးသမားကတော့သူ့ရဲ့လိုဘတစ်ခုနဲ့စီးပွားရေးလုပ်တယ်ဒါပေမဲ့အရန်ကြောက်စရာကောင်းတာတစ်ခုကအခုလက်ရှိအချိန်မှာတကဘာလုံးမှာလူဦးချင်းစီရဲ့ Coca-Cola တောက်သုံးနှုန်းကမက္ကဆီကိုနိုင်ငံကအမေရိကထက်ပိုပြီးမြင့်တယ်။ဘလောက်ထိအောင်မြင့်လဲဆိုတစ်နှစ်လုံးမှာအမေရိကန်လူမျိုးတစ်ယောက်က average လီတာ200လောက်တောက်တယ်။မက္ကဆီကိုလူမျိုးတွေကလီတာ225လီတာ။အဲ့ဒါဘလောက်နဲ့သွားညီလဲဆိုတော့616 milliliter ဆိုတော့ကျွန်တော်တို့ကင်ဘူးနှစ်ဘူးတစ်နေ့ကိုကင်ဘူးနှစ်ဘူးစာလောက်နဲ့သွားညီတယ်။မက္ကဆီကိုအဲ့တော့ကျွန်တော်တို့ရဲ့ long term effect ဟိုရေရှည်ဖြစ်လာနိုင်တာဒါကြောင့် weight ဟို obesity တို့ weight ဝလာတာတို့တွေးတိုးယောဂါတို့ဒါတွေအများကြီးဖြစ်လာနိုင်တယ်ထို့အပြင်တော့ဘလောက်စိတ်ဝင်စားဖို့ကောင်းလဲဆိုမက္ကဆီကိုမှာတချို့နေရာတွေရဲ့မက္ကဆီကိုလူသန်းပေါင်း12သန်းလောက်ကတောက်သုံးရေမရှိဘူးမက္ကဆီကိုမှာဒါပေမဲ့အဲ့နေရာတွေမှာ Coca-Cola ဝယ်ပြီး Coca-Cola လူတွေကတောက်နေရတယ်အဲ့ဒါမျိုးတွေဘာမှပြီးမှဖြစ်မလာနိုင်ဘူးလို့မက္ကဆီကိုလည်းအခုချိန်မှာဗျာပြောမယ်ဆိုရင်Coca-Cola company အတွက်အရေးကြီးတဲ့နိုင်ငံတစ်ခုဖြစ်နေတာပေါ့ဘလောက်တိတောင်ဖြစ်လဲဆိုရင် तू ကတကဘာလုံးမှာ Mexico ရဲ့ Coca-Cola ရဲ့စက်တရာဂိုင်းနှုန်း profit က Mexico နိုင်ငံလာတာဗျဆိုတော့ကကျွန်တော်ဆိုလိုချင်တဲ့ point ကဗမာပြည်မှာကျွန်တော်တို့ဓာမျိုးတွေမသိခဲ့ဘူးဆိုရင်ကျွန်တော်တို့ဗမာပြည်မှာဓာမျိုးတွေအများကြီးဖြစ်လာနိုင်တယ်ဖြစ်လဲဖြစ်လာမယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ကျွန်တော်တို့ဒီအတွက်ဒါတစ်ချက်ပြန်ပြီးတော့အားလုံးအတွက်စဉ်းစားရမယ့်ဟာတစ်ခုပေါ့โอเคอ่ะအဲ့တော့ကောက်ပါတယ်အဲ့လိုရင်းနှီးမြှုပ်နှံမှုတွေကိုဒီလုံရင်းဝင်လာမဲ့ကျွန်တော်တို့တိုင်းပြည်မှာအဲ့လိုအင်အားကြီးကိုဝင်လာမဲ့လုံရင်းနဲ့ဝင်လာမဲ့အင်အားကြီးကိုရင်ဆိုင်မှုတွေဘယ်လိုပြင်ဆင်လာသလဲဆိုတော့ကျွန်တော်တို့သိတယ်လေဘာလို့ဆိုတော့ဥပမာဒီဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့ဥပမာမြန်မာပြည်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ corruption ကျွန်တော်တို့ဒီ agriculture မှုတွေကတော်တော်ကိုအမြင့်တွယ်နေတဲ့အနေထားမှာရှိဒါလည်းခုနကျွန်တော်ခုနေ့ကဒေါန်ဆန်းစုကြည်ကနေပြီးတော့ဒီရေးတက်ကမပြောတော့တဲ့တရားဥပဒေစိုးမိုးရေးဆိုတာနဲ့လည်းအများကြီးပတ်သက်တယ်ဒီကိစ္စကိုကိုစိုးနေကျွန်တော်ပြောပါစေ
တရားဥပဒေစိုးမိုးရေးရလဲဗျာအရေးကြီးတာပေါ့ဗျာခုနစီးပွားရေးပဲလှုပ်လှုပ်ပါပဲဖြစ်ဟိုအခြေခံကြဆိုအရေးကြီးဆုံးအချက်တစ်ခုတည်းမှာပါတာပေါ့ဗျာအဲ့တော့ဒေါ်စုရေးတက်ကတူမှာပြောသွားတယ်တရားဥပဒေစိုးမိုးရေးကိုကျွန်တော်နားလဲတဲ့တိုင်းကျွန်တော်အခုပြန်ဆွေးနွေးနေတာပါလဲဆိုတော့ဥပဒေကဗျာပြည်သူလူထုတွေအားလုံးကိုကာကွယ်တယ်ဆိုတာတောင်ဗမာပြည်ကလူတွေကတည်တည်ချာချာနားလဲသဘောပေါက်ပု
Pudu, do it to Jin Sayana, Balasu, and two Tongu, Shisakurunga, a Jejun and La Panakesa. Any Jejun and La Panakesama, two le, a Jejun and Pane, a Nea Shida Ludule, Pankawa. So do Tinaga, Ubadi, a ya, Pandua de Luduanale. Damn a thing, Majagi Martin of Jarekama to Banale Lesro, Ubadi, a ya gobe, the Ainema Shida, a Jeju, or Ainema Shida do Ludigo, Pangu, Meshiubia. So, do the Ubri, the Yaubri, Sumui Kekega, Belotti, my Vida Machida, Ludica, Bama, a mamma Lopene, a con Johnny. So, the chain chain ma, the Anna Bindiga, to do Saint Sanadama, Sanada Cupola, Lu, the Ludiga, Sanji Nomelu, or to do Sanji Nomelu, Minamu, Tila, and Yoshiroshi, through a John Hubia, Ubri, and through a Panama. The Ubriga, Bayani Labi, or Blue Pimus, or Ludia, Madrid. Now, Somia, the Adu Giriga, and Vido, the Ayoma, or ໂອດໍສຸປ່ຽວດາမျိုးບໍ່ໂຫທີ່ໂຫຢູນິເວີສິຕີຄລຽວເຣຊັນບໍ່ດາດີສາຍົກຄະລິໂຫໂຫໄລ່ເວດາເວດແກ່ສາໂຫໂຊພັ້ນໄລ່ເດບຍາພັ້ນໄລ່ດີຍາຍົກມາຕິນແນຄາຈໍດີຍາດູຈີຫາອະເມນຊາບູດ້ວຍໂຕຫາສາອິດເອດໂຕສောက်ນີ້ຫາເດອະເມນຊາດີສາອິດກະດີຍາດູຈີຫາອຸປະລິດີກະດີຍາດູຈີກູແນງກະອຸປະລິດີກູເມຍອະດີອຸປະລິກູຊູ້ຜောက်ລູດີລູທອງປິດຕັນຊິເດລູຊົງພັດດາບໍ່ຮູ
ไอ้ดอไอ้ตาจอมดอสุอ่ะเป็ดเปียวดาก็เตียอุอุบริสุเตียอุบริสุมุยอ่ะมาดีมาก็ไม่ใช่บูลุเปียวลุยาดาเราผิดเลยดิฉินนี่แหละส่วนกูสอนนะเออเปียวดาอุบริสุมุยนะเปียวโอเคครับเจ้าสอเตียอุบริสุมุยอุเปียวได้ขาจะรู้สิ่งที่เจ้าเตียอุบริตุกุกูกูน่ะกูสอนเปียวลุเปียอุบริยาเตียดูจีอันนี้เปียวเตียสิมาไหนบุอุปลุกคำเลยอุ เป็นอะไรเป็นเนี่ยที่อาศัยมาในเดอันนี้ถ้าทุกคู่อาทุกคู่ที่สมในมาตาลีที่อุบลีสมุยสุริยสกาวจันโอเปียร์ยามะไอ้ข้าสุริยข้าจะรอเลยที่อุบลีสมุยสุริยกาเลยที่ไอ้ที่อุบลีก็กาวเนอุบลีพิจิมพิเมะมากาวเนอุบลีพิจิมพิเมะแต่เป็นไหมที่อุบลีสมุบตัวก็อุบลีทุกคู่โอ้โอ้เล็กันทับีสุริยสิไอ้ มาก่อนเนี่ยอุบลีไปพี่บ่เนาะไอ้อุบลีทุกคนเล็กันทับีบีสุริยสิไอ้อุบลีกูไอ้อุบลีไอ้ที่อุบลีไอ้ตายที่อาศัยมันบุกจันโอรุที่อุบลีจิวจันโอรุอะไรสีมังคุ้งเปียมะไอ้ลูกสีมังคุ้งเปียมาตั้งเลยที่อุบลีสมุยพี่เมะแต่เป็นไหมไอ้อุบลีก็งี้ก็ไม่มาก่อนยังมาก่อนอู้มาสบายสุดจันโอรุกูบอลงกุนกูตะคุบอลงตะคุกระซาร์ได้ขาจะรู้สิไอ้บอลงกูกระซาร์ได้ลูนับเพิกาตีเดียดมันยัดดาบุแต่เป็นไหม แต่เพื่อการมันยัดดาบุสุดเป็นแล้วแต่เพื่อการบอลงยังกระจายในขั้นจะรอมันยัดดาบิเมลเลยกระจายเนี่ยที่อุบลีกูที่บอลงกูรู้กูอุบลีกูพิอมเมลูกูเวมิโรกระจายจ้าเลยส่วนกระจายในขั้นจะรู้สิเตจับปากมันนายนายมือปับลุสอ่ะที่อุบลีก็ที่บอลงอุบลีก็ตัวเป็กก็อาตาตัวเป็กกูยันดาบิเมลเนี่ยมือเปล่ามั้งไอ้ขั้นจะรอมันนายเป็นเมลเลยมันนายบูมาที่เป็นเมลเลยเวงกระจายเลยแต่เม กษัตริย์เจ้าของกษัตริย์ข้าเจ้าชินตุลบ่าวพี่อาเมรุสปริตตะกะที่อุบลีกูมันมีอัตตาบุสุราหูปริตตะกะสมพิจารณาเลยไหมปริตตะสมพิจารณาข้าเจ้าได้ข้าเจ้าชินไอ้เวงกษัตริย์ลูกะปลุกพี่มาสออ๋องารูปเป็นมารูปปริตตะกะชินเลยงารูปว่ารูปบอลงเวชเช่นเลยแต่เป็นงารูปเป็นมาปริตตะจีชินเลยปริตตะกะที่อุบลีกะมันมีอัตตาบุสุราหูตีด้วยแต่เป็นที่อุบลีอัตัยที่อุบลีสมุยสุริยกองที่เอามาเวมิกษัตริย์ตัวเจ้า ชาวมันที่เป็นแม่เลยแต่เมื่อเที่ยวบริสุทธิ์มุ่ยสุดเลยกองที่เอามาเว้นสักกระซาร์เลยตัวเจ้าชาวเนี่ยชาวยาลากูรอกระซาร์เลยลูกก็เล็กขันหูเล็กขันยาเลยไหมทำไมดีกว่ารอดีปีตุลีเนี่ยเนี่ยลงเป็นมาแล้ววันนี้ดีกว่ารอปีตุลีเนี่ยลงเป็นอุบมาสบายสุดนัทเอาชีก็สักจุดเชิงกูตอนสั้นสุดเนี่ยอันนั้นดีปาดีกว่าเนี่ยเป็นเว้นไออุบลีกูเล็กขันเลยเด้เล็กขันเป็นไอเก่งเก่งอูไอแรงไอพูดเรื่องเว้นกระซาร์เลยเด้แ
วินวินกะซาจีเนี่ยหลัวติอุบรีกูไม่เหมี่ยตับบูสุบิเมละวินวินกะซาเลยมั้ยดาใบแม้ติเตียอุบรีเอาชิจีเนี่ยวินชูได้ปုံนั้นดาบ่ดาใบแม้ติเตียอุบรีสุมูเยซูได้ข้องซิอ่ามาวินกะซาได้ตั่วจอกอะกุละชิชิเนี่ยณท้องชิเตียอุบรีดิอกုံลงสิตักกะชิชิเนี่ยอะกุเตียอุบรีอกုံลงสุมูอยู่ดอสุดูอ่ะอู้ซอมิโลไปยะเลยมั้ยดาใบแม้ติอุบรีอ่ะมาเหมี่ยตับปูเนาะมาเหมี่ยตับปูตรุเลติเดดาใบแม้ปิดูติจิมดาใบแม้ทุกข์เวชิดากะปิด
ဒီကျွန်တော်တို့ကိုယ်တိုင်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 ကျွန်တော်တို့ကို
company ဥက္ကဋ္ဌလည်းဖြစ်လာပြီးလုံပိုင်ဝင်တစိမ့်တဒေသရပြီလို့ကျွန်တော်တို့ပြောလို့ရတယ်။အဲ့အနေထားမှာဒေါံဆန်းစုကြည်ကဘယ်လိုပုံစံမျိုးဆက်လက်ပြီးတော့ဆောင်ရွက်နိုင်လဲဆိုတာကိုကိုစုံနေဟုတ်ဒေါ်စုကတော့ဒီရေးတက်ကတူမှာအထူးသဖြင့်ပေါ့ဗျာဒေါ်စုအခုအမေရိကသွားတဲ့ခရီးစဉ်မှာသူကနေရာတွေပေါ်မူတည်ပြီးတော့သူမိကွန်းတွေလည်းမတူဘူးဗျာမတူတော့အခုရေးတက်ကတူမှာအဓိကထားပြီးပြောတာကခုနကိုစုံနိုင်ပြောသလိုပဲသူတို့သူ့ကိုသူတော့သိတယ်သူဝင်ကစားတဲ့ game ကတော့ဥပဒေကသူ့ဘက်မှာမရှိဘူး။သို့တော်လည်းပဲသူဝင်သွားတဲ့ရည်ရွယ်ချက်ထဲမှာတရားဥပဒေစိုးမိုးရေးကိုသူကနံပါတ်1ထားပြီးပြင်လို့ရတဲ့လောက်ပြီးပြင်မယ်ဆိုရည်ရွယ်ချက်ပါတာဟုတ်။အဲ့တော့ तू ကပြောတယ်အခုဒီရေးတက်ကတူစကားပြောပွဲမှာပဲ तू ဘာပြန်ပြောလဲဆိုတော့ဥပဒေတွေကမတရားတဲ့ဥပဒေတွေဖြစ်နေတယ်။ဒါပေမဲ့ဒီမတရားတဲ့ဥပဒေတွေကိုပြင်ရမယ် तू ကပြင်ဖို့အတွက်ကြတော့အခက်ခဲကဘယ်လောက်ထိရှိလဲဆိုတော့ तू ကပြောတာဒီရေးတက်ကတူကအရင်တုန်းကဆိုရင်ဗမာပြည်ကနေဟိုပညာတော်တင်နေလာပြီးတော့ဟိုဥပဒေကြောင်းဆန်ရလေးပါလေးလာပြီးပညာတော်မှာရှိတယ်ကျွန်တော်တို့ရေဒေါက်တာမောင်လည်းရှိတယ်သူလည်းပြပြတယ်အဲ့ဆိုတာဟိုဆွေးနွေးပွဲမှာအခုနောက်ပိုင်းလည်းသူအတိုင်းမျိုးတွေသူဆက်လုပ်ချင်တယ်ဒါပေမဲ့အရေးကြီးဆုံးချက်တစ်ချက်သူကဗာပြောတယ်ဗမာပြည်မှာဖြစ်နေအရေးကြီးဆုံးချက်ကတစ်ကသူပြောတယ်လူတွေရဲ့ attitude လို့သူပြောတယ်လူတွေရဲ့စိတ်နေသဘောစိတ်နေသဘောထားတွေးပုံခေါ်ပုံပေါ့ဗျာပြီးတော့လူတွေရဲ့ခုန mindset သူထပ်ပြောတယ်လူတွေစိတ်ထဲမှာဖြစ်နေတာဟာဒီနှစ်ချက်ကိုသူကသိချရှင်းပြတယ်ပြင်ဖို့အမတန်ခက်တယ်ဒါပေမဲ့သူထပ်ပြောတယ်ဘာပြောလဲဆိုတော့ तू က positive အမြင်ရှိတဲ့လူပြဆိုတော့ဖြစ်နိုင်မှာမဖြစ်နိုင်ဘူးဆိုတာကိုတော့ तू ယတိပြမှာမပြောဘူးသို့တော့ဖြစ်နိုင်တယ်ဆိုတဲ့အမြင်သူ့မှာရှိတဲ့အတွက်ဒါကို तू စူးစမ်းမယ်ခုနပြောသလိုပေါ့ကိုစော်နိုင်ပြောသလိုဘောလုံးပွဲတော့ရှုံရှုံသွားမယ်သို့တော့ပြီးသူတွေကမျိုးလုံးပြင်သွားမယ်ဒီဟာသူ့အတွက်အားသာချက်အားသာချက်အဲဒါပေမဲ့စကားပြတ်ပြီးကျွန်တော်တစ်ချက်ပြောဟိုကဦးဝင်းတင်ပြောတဲ့ဟာလေးပြတစ်ချိန်လုံးကအားတဲ့ NLD ကလက်ကင်ထားတာပြင်ဝင်မှုလက်ခံထားတယ်အခုချိန်မှာကျွန်တော်တို့ကဝင်ပြင်မှုလက်ခံထားတယ်ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတဲ့စကားတစ်ခုအရင်ဝင်ပြီးတော့မှအရင်ဝင်ပြီးတော့မှဟိုတော့ကတစ်ချက်တော့အရင်ဆုံးပြင်ဖို့တောင်းအားပေးမယ်ပြီးမှဝင်မယ်ဟိုတော့ကတို့ကပြောတာဒီဟာကိုကွန်စီကြီးချင်းကိုပြင်မပြင်တော့မဝင်ဘူးပြင်ပြီးတော့မှဝင်မယ်ဒါဦးဝင်းတင်ပြောရတဲ့စကားအတိုင်းကျွန်တော်ပြောတာပြီးတော့နောက်တစ်ခုကခုနကဟိုကနဲ့တစ်ချိန်တစ်ခါတော့ကတကဘာလုံးမှတိခဲ့တဲ့အောင်ဆန်းစုကြည်ရဲ့တော်တော်လေးနာမည်ကြီးတဲ့စကားတစ်ခုရှိတယ်မတရားတဲ့အမိန့်အာဏာမှမြဖီဆန်ကြဆိုတဲ့စကားလုံးအခုချိန်မှာအဲ့စကလုံးကလည်းဥပဒေတရားထပ်ပြောသွားတာအခုလက်ရှိကဒီတိုင်းပဲရှိနေပါတယ်တဲ့ရှိတယ်ဒါပေမဲ့ခုနကကိုစိုးလေးပြောတဲ့ဟာကိုကျွန်တော်ထပ်ပြီးကောက်ချက်ချလိုက်ရင်ဘာနဲ့သွားတူလဲဆိုတော့ဖန်ခွက်တစ်ခုမှာရေတဝက်ရှိတယ်ရေတဝက်အပြည့်ရှိလားဆိုတဲ့ပုံစံနဲ့အတူတူပဲဗျာတစ်ချိန်တစ်ခါတော့မတရားတဲ့အမိန့်အာဏာမှန်များဖီဆန်ကြလို့ပြောသွားတယ်ဒါပေမဲ့အခုချိန်မှာအောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်ကပြောနေတာတရားတဲ့အမိန့်အာဏာကိုထူထောင်ရမယ်လို့သူကပြောနေတာတန်လူကြောင်းခွဲပဲထင်တာမှထင်ပါတယ်ဟုတ်ကဲ့အတိတ်ပဲရတော့ဒါကျွန်တော်အမြင်လေးသူတခုပဲရှိတာကဟိုတရားဥပဒေစိုးမိုးရေးလို့ပြောကြကြေးဆိုလို့ရှင်ခုနလိုမတရားတဲ့အမိန့်ကိုနာခံနာခံမယ်ဒီအမိန့်ကိုလက်ဒီအမိန့်နဲ့ဒီတရားဥပဒေကိုလက်ခံပြီးဒီဂိမ်းကိုဝင်ကစားတာဟုတ်ဝင်ကစားလိုက်ခါဆိုရှင်တရားဥပဒေစိုးမိုးရေးလို့ပြောရမယ်ဆိုရှင်အဲ့ခုနပြောတဲ့ကိုသူကပြောတဲ့အဲ့မတရားတဲ့ဥပမေကိုစန့်ချင်ဟိုအာဟိုစန့်ချင်ကြဆိုတော့ပြောရတဲ့ကပ္ပစီဆိုရင်ခုနတရားဥပဒေစိုးမိုးရေးဆိုတဲ့ဟိုကျွန်တော်တို့ concept ကိုစန့်ချင်မှုဖြစ်သွားတယ်အဲ့တော့ဒေါ်စုရဲ့အခက်ခဲကဘာလဲဆိုတော့တရားဥပဒေစိုးမိုးရေးလို့ပြောတဲ့ခါကြလို့ရှိရင်အခု तू ပြော तू ကပြောပြင်မယ်လဲ तू သိနေတယ်အခုရှိနေတဲ့ဥပဒေအကုန်လုံးကမတရားဘူးမတရားဘူးဒါပေမဲ့တရားဥပဒေစိုးမိုးရေးလို့ तू မေဟိုဘလို့ကပ္ပစီကပြောလိုက်ခါကြတော့နှစ်ခုက clash ဖြစ်နေတယ်စန့်ချင်ပဲဖြစ်နေစန့်ချင်ပဲဖြစ်နေဟုတ်လားအခု तू ပြောနေတာကတရားဥပဒေစိုးမိုးရေးလို့ तू ပြောနေတာကအခုလက်ရှိရှိတဲ့မတရားသောဥပဒေစိုးမိုးရေးကိုစိုးမိုးမှုဖြစ်အောင်ပြောနေတဲ့ပုံစံမျိုးဖြစ်နေ
ပြင်းနေပြင်းမယ်ကျွန်တော်ပြတာဒါပေမဲ့သူကတော့တည်တယ်အဲ့ဒီပါတီကအကုန်လုံးတည်မတရားမှတည်တာဒါပေမဲ့အခုသွားနေတယ်မက်ဆေ့ကဒီချိန်မှာတော့ငါယူနိုက်တက်နေရှင်ကမြန်မာဝန်ထမ်းတွေနဲ့တွေ့တဲ့အချိန်မှာတော့ဒေါ်စုဒေါက်တာညီညီနဲ့စကားပြောတဲ့ဥစ္စာဒီမှာကျွန်တော်ပြန်ပြောပြမယ်ဆိုရင်ပါလဲဆိုတော့ ခုနဘော်လုံးကန်တဲ့လို့ပြောတဲ့ဥပမာတိုင်းပြည်သူလူထုကမတရားတဲ့ဥပဒေနဲ့စီမင်းစီကန်နေတဲ့ဝန်ကန်လိုက်ရတဲ့အသင်ရှုံသွားတာတော့မြင်သွားပြီအဲ့တော့ဒေါ်စုအနေနဲ့ကတော့ပြည်သူလူထုမြင်သွားတဲ့အမြင်ပေါ်မှာပွင့်သွားတဲ့ဉာဏ်ပေါ်မှာတက်လာမဲ့အတ္တိတရားပေါ်မှာဒီမတရားဥပဒေတွေသူကပြင်ဖို့စဉ်းစားတာပဲဒါပေမဲ့ဒေါ်စုကိုထောက်တာညီညီကအဲ့ဒီမိသားစုအဲ့ဒီဟိုဟာသူကသတိပေးတယ်
ဟုတ်တယ်အဲ့ဒါညီရတူပြောတယ်အရင်တုန်းကသူတီးခဲ့တာသူနားလည်ခဲ့တာကလူဒုကနေပြီးတော့ပဲတိုင်းပြည်ရဲ့အနာကတိုင်းပြည်ရဲ့ဥပဒေအားလုံးကိုပြုပြင်ပြောင်းလဲတယ်လို့ပဲသူကနားလည်တယ်ဒါပေမဲ့အခုချိန်မှာသူအခုဟိုအနာလဲယူသွားပြီအသက်လည်း80 30နှစ်ရှိသွားပြီသူအတွေ့အကြုံလည်းအများကြီးရပါတယ်သူပြန်ပြောတဲ့စကားကတော့လူဒုတခုတည်းမဟုတ်ဘူးအုတ်ချုပ်သူအစိုးရတွေကမကောင်းရင်လဲအဲ့ဥပဒေစိုးမ
ဆိုတော့လူတို့တခုတည်းနဲ့မဆိုင်ဘူးဆိုတော့အခြေအနေကိုသူတော်စုကိုလည်းသူတတိပေးတယ်အော်အချုပ်တူလူသားသားကလည်းနားလည်းလက်ခံလာဖို့အရေးကြီးတယ်ဆိုတဲ့အပိုင်းကိုသူထည့်ပါတယ်အဲ့ဒါတော်စုကိုသူတတိပေးတယ်သူကတက်ဟိုဘယ်လိုခေါ်မလဲအတွေ့အကြုံနဲ့ရှင်ပြီးပြောလိုက်တဲ့စကားလေးပဲတော်တော်လေးမှတ်သားဖို့ကောင်းပါတယ်သူကနောက်တစ်ခုဘာပြောသွားလဲဆိုတော့ပတ်စံကုန်တာရေးမကြည့်ဘူးတဲ့အချိန်ကုန်တာ
ตัวตัวเจ้าคนนี้เปลี่ยนเลยเว้ยโอ้ดีดียินดีมึงทำมือดีซีบอยพึ่งไปไล่ได้เฉยมั้งยินดีมึงมันมึงทำมือดีเว้นลาเมย์ยกสุดละเปลี่ยนอะไรเว้นลาเมย์สุดละนี่ละอุน่าดีเจ้าเราดีออสเตรเลียมาโซจิงกูตัวโกลรัชบอกดีอะไรอะไรเหรอเจ้าคนนี้เปลี่ยนอะไรเหรอเจ้าเราทับไปเลยเช่นแบบนี้บ้าง ไอ้แบบว่าช่องทางนั้นก็ดีไหมครับเรียกตัวตัวว่าเรื่องกระลุงดีขึ้นเลยโกลรัชออฟอินเวสเตอร์เซ็นเตอร์นะสบประมาณพี่นี่ได้อะไรกูเชื่อมาดีปลุกคนเลยลาบีเมียวนั่นแหละยินดีเมียวนั่นแหละดูดีลาบีปีจีนั่นดูดีด้วยช่วยย่อยหลบเส้นนี่เด้อไอ้ดอกจันโอ้เบาตัดทุกตัวชาลุยาเลยสักคนน่ะดาวดันยี่เปลี่ยนสกุลเนี่ยตัวพี่ตัดทุกตัวพี่ชาจีจันโอ้รู้ประมาณพี่ดูพี่ได้เลยนั่งยันดูนั่งยันได้ก็เปล่าเว้ยที่เอาเชื่อมาจันโอ้ร
ตรุ่ยสิทธิ์ใจตรุ่ยโหบลุกมาอินเทรสต์คู่เนี่ยลาบิวินเมหาမျိုးดิโหจนตรุ่ยเฉลยตัวมาเลยสุดแล้วนี่สุดแล้วหาမျိုးดิตัดตุ่ยนี่แหละเปียไอ้တော့ไอ้ห่าမျိုးดิจนเราตลอดลีกูคือดีไซน์เนี่ยตีบ่เยี้ยจี้เลยเนาะเนาะเนี่ยนอกกว่าเราไอ้หูน่ะเปล่าดูบ่ดีตะกาภွင့်วาระซะပြီးတော့လုတ်လိုက်တဲ့အချိန်မှာဒီရင်းနှီးမြှောက်နှံမှုတွေကလုံလိုက်ရင်းလိုက်ဝင်လာပြီးတော့ဒီတိုင်းပြည်အနေထားတွေကိုကမောက
ตัวเราดีสิบวันปีวิวตัวเราถ้าเข้าในเรื่องเชิงมาตัวมาช่วยเปลี่ยนเส้นมุมมิชชั่นเลยตัวเราเลี้ยวเบี้ยงอะไรเราเชื่อใจมิชชั่นเลยตัวเราเลี้ยวบาร์เลยเพราะฉะนั้นเราแต่มาสกุลเราเนี่ยเราจะน้องเบี้ยงอะไรกูเลสิบประมาณไหนไงเชียร์เนี่ยฉะนั้นเราประมาณสกุลเนี่ยเบี้ยงประมาณไหนไงยี่กูมันตีตัดที่เชียร์เราเบี้ยงเราอย่างไรเบี้ย จันทร์รู้ประมาณสักห้าโมงชีเรียมละยี่กูมันตีตัดที่เชียร์เราเบี้ยงเราอย่างไรเบี้ยงกูประมาณพี่เอ็นนี่ละนั่นไงยี่กูมันตีตัดที่เชียร์อ่ะมันได้ไปงานยันนี่ไปจันทร์รู้ละมันได้ไปไม่พิเศษเลยนะโอเคชื่อเดียวมาเลยจันทร์รู้ที่เขาเราจะดีนั่นไงยี่นี่มีหน้ามือยาวละเชียร์มาจันทร์รู้มาดูดีหน้าเบี้ยวเลยดีรู้อันรู้รู้สอบรู้ว่าเดี๋ยวไปสมมุติว่าเอ็มน่าเยี่ยจีบาร์เลยสำหรับจันทร์รู้เนี่ยตีชัดเต็มมาเลยชื่อเต็มมาเลยนะอารม
Thank you.
ဒီနေ့ပတ်မြန်မာတန်ရေဒီယိုထုတ်သွင်းမှုအစီအစဉ်တိုင်းတာကုံစုံလုံးမှာဖြစ်ပါတယ်နောက်တစ်ပတ်အစီအစဉ်မှုကတော့ကိုမြေဦးပဲဖြစ်ပါတယ်ခင်ဗျာတို့လားရှင်ပေါင်းကိုစိတ်နှစ်ပြချမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ8.5 2000 FM broadcasting in over 40 different languages. Stand by for the next program, broadcasting in Arabic.